မိုင်းတရပညာပေးသည်စစ်ပွဲဖြစ်ပွားခဲ့သောနေရာ၌နေထိုင်သောသူများသို့မဟုတ်ရခင်စစ်ပွဲဖြစ်ပွားခဲ့သောနေရာသည်လက်ရှိအပိုင်းဖြစ်နေရအဖြစ်အသုံးပြုလာသောနေရာများတွင်နေထိုင်သောသူများအတွက်အရေးကြီးပါသည်မိုင်းဘုံနှင့်လက်နက်ခဲယံအမျိုးမျိုးမိုင်းဘုံနှင့်မပတ်ကွယ်သေးသောလက်နက်ခဲယံအမျိုးမျိုးကိုတည်ရှိဖို့မလွယ်ကူပါအဘယ်ကြောင့်ဆိုသောတိတာဝါပလတ်စတစ်နှင့်တန်တိုးဖြင့် ပြုလုပ်ဖန်တီထားတဲ့အတွေ့အကြုံဖြစ်ပါသည်။ရွေချက်လက်မတူသလိုလူကိုထိခိုက်သည့်ဆုံမှုနှင့်အဆောက်အအုံကာမရာဖြစ်စီဖို့ဖြစ်သည်။မိုင်းဘုံများမှာအသေးအကြီးအမျိုးမျိုးရှိပြီးမိုင်းဘုံကိုလည်းနေရာစုံထောင်လိမ့်မရှိပါဘူး။မြေကြီးအောင်မြေကြီးအပေါ်နှင့်ရေအောင်များမှာလည်းမိုင်းဘုံကိုလှုပ်ဝဲပြီးထောင်ထားလေ့ရှိသည်။ ဒီထက်မကတိရှိဖို့လိုတာကမိုင်းဘုံရဲ့တက်တန်းသည်လူရဲ့တက်တန်းထက်များသည်နှစ်တရာကျော်စာမကမြေကြီးအောက်မှာရှိနေလင်လဲထိခိုက်ပျက်စီးနိုင်စွမ်းရှိပါသေးသည်ခလေးတို့ရေဟုတ်ကဲ့ပါဆရာမဆရာမဒီကနေ့ မိုင်းဘုံနဲ့မပောက်ွယ်သေးတော့လက်နဲ့ခဲရံအမျိုးမျိုးအကြောင်းကိုဆွေးနွေးလေ့လာကြရအောင်မိုင်းဘုံနဲ့လက်နဲ့ခဲရံအမျိုးမျိုးကိုသိရှိပါသလားမသိပါဘူးဆရာမကျောက်တင်ဘုတ်ကိုကြည့်ကြပါညာဘက်ရှမ်းမှာမိုင်းအမျိုးမျိုးကိုတွေ့ရပြီဘယ်ဘက်ရှမ်းမှာမပောက်ွယ်သေးတော့လက်နဲ့ခဲရံအမျိုးမျိုးကိုတွေ့ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဆရာမကဲဒီကိုကြည့်မိုင်းဘုံနဲ့လက်နဲ့ခဲရံများသည
နေကြပါတယ်ဟုတ်ကဲ့ဆရာမကလေးတွေကြည်စံနဲ့ကစားနေတယ်ကြည်စံရိုက်ပြီးသူတို့ဘာတွေဖြစ်သွားတယ်ပောက်ခွဲသွားတယ်ကလေးတွေထိခိုက်သွားတယ်အကုတ်တီးသွားတယ်ဒီပုံကိုကြည့်ပြီးကလေးတို့မှတ်ထားကြပါလက်နဲ့ခရမ်းကြည်စံနဲ့ကစားရင်ကျွန်ုပ်တို့အသက်အတွက်အန္တရာယ်ရှိတယ်မော်တော်ဆိုင်ကယ်ဇီလာနေတာကိုကြည့်ကြပါယခုသူသွားတဲ့နေရာကတခါမှသူမသွားဘူးဘသူကမှလည်းမမင်းဘူးခလေးရိုဂျီမော်တော်ဆိုင်ကယ်ဒစီဘာဖြစ်သွားတယ်လဲမိုင်းတီဗီပေါက်သွားတယ်အေးတီးသွားတယ်ဆိုင်ကယ်ပိုင်စင်လဲကျသွားတယ်အိုးဘယ်လိုမီပါရှိတီးသွားတယ်မိုင်းပုံနဲ့မထိခိုက်ဖို့ခရီးသွားရင်ပဲလို့ပြင်ဆင်ရမလဲခရီးမသွားခင်ဖဖေမမေဖဖဖဖွားနဲ့ကိုထက်ကြီးတဲ့သူကိုမေးရမယ်ဆရာမလူကြီးစကားကိုလည်းနားထောင်ရမယ်လမ်းဘေးမှာရှောင်းမပြရဘူးကဲအခုပြောတာတွေကမှန်ပါသလားဟုတ်ကဲ့ဆရာမဆရာမကြီးတို့ကလည်းအားလုံးပါပဲတမီးတို့အားလုံးမှတ်ထားပါမယ်ကဲဒီကလေးတွေကိုကြည့်စည်းစံတလုံးတွဲပြီးဘာလုပ်ကြသလဲကလေးတယောက်ကလေးခွာနဲ့ပြင်းနေတယ်လေးသီးနဲ့တီးပြီးပောက်ခွဲသွားတဲ့အတွက်အားလုံးတီးကုန်တယ်အေးတီးသွားတယ်အဲ့ဒီအတွဲကြောင့်ကလေးတို့မှတ်ထားကြပါကစားတဲ့အခါကိုတီးတဲ့ကစားစရာနဲ့ပဲကစားရမယ်နော်ဟုတ်ကဲ့မှတ်ထားပါမယ်ဆရာမှတ်ထားပါမယ်ဆရာမကျွန်တော်မှတ်ထားပြီးဘယ်တော့မှကြည်စံဟောင်းနဲ့မစောတော့ပါဘူးအခုပြောဆိုဆွေးနွေးတာတွေကတော့မိုင်းနဲ့လက်နဲ့ခရံတို့ရဲ့အန္တရာယ်တွေပဲဖြစ်ပါတယ်အခုလက်နဲ့ခရံအမျိုးမျိုးလည်းသိပြီးတယောက်မှုဆိုကြိုးလည်းသိပြီးဆိုတော့တခြားဘာတွေသိဖို့လိုအပ်သေးလဲပြောကြည့်ကြပါလားဆရာမမိုင်းကိုဘယ်နေရာမှာထောက်လို့ရှိလဲဟုတ်ကဲ့ဆရာမဘယ်လိုနေရာမှာထောင်လေးရှိလဲဟုတ်တယ်ခလေးတို့ပြောတာအားလုံးမှန်တယ်မန်ဘုတ်ကိုဘယ်နေရာမှာထောင်လေးရှိလဲဆိုတာကိုသိဖို့အသိအရေးကြီးတယ်အများအပြားစစ်စခန်းပတ်ဝန်းကျင်လိုနေရာမျိုးတွေစစ်ကြောင်အသုံးပြုနေတဲ့လမ်းမျိုးတွေတိုက်ပွဲဖြစ်ခဲ့သောနေရာဟောင်းများမှာအဲ့လိုနေရာမျိုးတွေဟာမိုင်းထောင်လေးရှိတယ်
माइबो ठाउँले छिरै नेयाको तिद्वाबी सोरो अखु तिफो လိုရာကမိုင်ဘုတ်ရှင်းနိုင်တယ်လို့ဖော်ပြတဲ့တဲလုံစာမျိုးကိုတိရမှာဖြစ်ပါတယ်ကဲတခုခုပြောကြည့်ပါလားဘာရာတွေကတဲလုံစာဖြစ်နိုင်မှာလဲတရိစံတဲ့အယိုးကြံခဲ့တဲ့နေရာစစ်ပွဲဖြစ်ခဲ့တဲ့နေရာကတဒါပြမြစ်ပီစီဘီလူချီယာမရှိတဲ့နေရာပောက်ကွဲပြီးတော့ကြံခဲ့တဲ့အပိုင်းအစအခုပြောတာတွေကအကုန်လုံးမှန်တယ်ဒါနဲ့ ခုပြောတာတွေမှာရောဘာတွေများပြောပြသေးခဲ့လဲဒီတဲလွန်စားနဲ့ပတ်သက်တဲ့အကြောင်းတွေပေါ့အမေပြောပြတာကရွာဟောင်းမှာရွာသားတွေထွက်ပြေးပြီးပြန်မနေတော့တဲ့ရွာစင်းမြင့်ပြေအဟောင်းနဲ့တဲအဟောင်းနေရာတွေအေးတငယ်ချင်းတို့ပြောရမှန်းငါအမေလည်းငါအတို့လို့ပြောပြတယ်မှန်တယ်ဘာဖြစ်လို့နေရာဟောင်းတွေမှာလူတွေပြန်မနေလဲဆိုတော့အန်ဒီရဲ့ရှစ်လို့ပဲပေါ့ အဒေါ်နောက်ခုရတောင်ရပေးမှာလေမိုင်ပေါက်ွယ်တာတဲ့အပန်အစတွေရှိတယ်ပြီးတော့တွင်းအပေါက်တွေရှိတယ်အဲ့မှာတွေးကြသလားအေးအဲ့ဒီအရာကလေအဲ့ဒါဆဲလွန်စားလို့ခေါ်တယ်ဒါအဲ့ဒါအန်ဒီရရှိတာကိုဆိုလို့တာကဲပြောကြတခြားဘာတွေကြံသေးလဲခလေးတို့ဟိုဟာလေမိโจတွေကလည်းအမသာတခုပဲလေဆရာမဆရာမလူသွားလူလာမရှိတဲ့လမ်းရော အခုပြောတာအားလုံးမှန်တယ်တဲလွန်စားဆိုတာကမိုင်းရှိလဲရှိနိုင်တယ်ရှိလဲမရှိနိုင်ဘူးသို့တော်냐လဲဒီလိုတဲလွန်စားမျိုးတွေကိုတွေးမယ်ဆိုရင်တော့တတိဝိရိယရှိဖို့လိုတယ်နော်မိုင်းရှိတယ်လို့ဖော်ပြတဲ့တတိပေသင်္ကေတအမှတ်သားတွေကပါလဲကဲဆွေနွေးကြရအောင်ဘသူကဒီတတိပေသင်္ကေတအမှတ်သားတွေကိုတွေးဖူးခဲ့လဲတာတာဆရာမဦးကျော်ကတော့ရထဲမှာမိုင်းဘုံရှိတယ် ပြီးတော့တောင်းရနားမှာကြက်ချီကအမအသားလဲတာတွေ့ခဲ့တယ်။ဒါမမြင်ဘူးဘူး။ဒါပေမဲ့တာအမေကပြောဘူးတယ်။ညထုံချီတာလားလဲ။မိုင်းတတိပေးအမအသားတစ်ခုပဲ။လမ်းမမတိပင်ခောက်လဲထားတာလဲမိုင်းတတိပေးအမအသားတစ်ခုပဲ။ကဲဘာရကြံသေးလဲ။အခုပြောတာတွေကအများကြီးမှန်သွားပြီ။ကဲနေတို့ထဲကပြောဖို့ဘသူကြံသေးလဲ။ဆရာမအလန်နီကရော တာတာဦးကောယုတ်တန်းကြပုံကလည်းအန်တရဲ့တတိပေအမအသာတခုပဲမဟုတ်လားဆရာမခလေးတို့ပြောတဲ့အကုန်လုံးမှန်တယ်မိုင်ပုံနဲ့ပတ်သက်တဲ့တတိပေတင်ကေတအမအသာနှစ်မျိုးရှိတယ်ကဘာလုံးဆန်ရာတတိပေတင်ကေတအမအသာနဲ့ဒေတာသုံးဆန်ရာတတိပေတင်ကေတအမအသာတွေပဲဖြစ်တယ်ဒေတာသုံးတတိပေတင်ကေတတွေကတော့ခလေးတို့ပြောတဲ့အတိုင်းပဲကြက်ချစ်ခမြင့်ထုံချီ လမ်းမပေါ်မှာတိကန်ခုတ်လဲတာတို့အဲ့ဒါတွေကဒေတာသုံးတတိပေတင်ကေတအမှတ်သားဖြစ်တယ်ခလေးတို့သိဖို့လိုသေးတာကတော့ကဘာလုံးဆန်ရာတတိပေတင်ကေတအမှတ်သားဆိုတာကဒိန်ဂျာပုံအနီယောင်ဒရီကန်အနီယောင်အလံပြီးတော့ type jo pare aniyang dabai aphyang dabai do phit par de khle ro ye siam ma khu ma chin de khle ro mhat tha ya ma ga mai shi de lo phor pya de tadi pe tin ke ta go twe me so lin che chin ya me pi yin phit phit pyan twa ba ke a lo lou me so yin khle ro di man an dia ni hlut kin ma phit par de yakhu man an dia ni kin we so wa ni than do min da su mya a chang go upama a ni phit pyo pya twa me italata so ka ka di mai an dia a ti phit nya pe go ma an dia ni ke we so wa ni than do min da su mya a chang go upama a ni phit pyo pya twa me italata so ka ka di ma an dia a ti phit nya pe go chang ma tin ya bi nao tu ye min da su win dwe go pyan pyo pya khe ba di ba re pyo pya le so ro mai bon ni ma pauk kwe the do le ne khe yan ji san mya twi shi ba ga ma to ni ma thi ni wo we ni ba me po me ge klo kli me ge ta po ta lo le an dia shi nai de ni ya mya go le ma twa pho pyo pya khe ba di an ni ni ta lo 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 ba yo ti pha ni ta le ma bu o de ge ta lo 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 ba yo ti pha ni le ma bu o de ge ai dang su ga le je le ya ywa ye si mi si kan pinya pe rwe go lai na ni de ai dang su de su be phit ba di ai dang su ga le ma bu o de ge ai dang su ga le je le ya ywa ye si mi si kan pinya pe rwe go lai na ni de ai dang su de su be phit ba di တနေ့တွင်အီတလမီတာစုမြစ်သွားရှာစားသည်ကာမိုနင်းနေနေသားဟိုဘက်မှာမြစ်သွားတူအေးအေးသားလာသွားမယ်ဝိုးဝဲကာမို
nga lan ne ji talaw twet de e ho la kapa sa le ko nia ko yan ni no kapa nga do ari ye the ma shi ni bi ti tha no kamo ni ma mi de la u le twet ne tu ye jin ni ga mai ne thi da ma ho bu tu do ga yan ko thau de chein ma chi san pao kwe bu do dan ya twa de e ma mi da bo kapa nga do ari ye the ma shi ni bi la de la tai be pya ja me no e la de la tai do pya me कापा अम्मा सार कुकु लो खे नो ए ए ना चे छिखा तिगे ता लौ मेले ई ए ढोंग सुगा मा एनडी अति पिण्या पे या छि रे अट्वे जा टो थे बे तो तवा जीसन ने बे टट्वे तुरो को एनडी म पियु नाइ बे तचो युवा दु युवा दा द्वे गा मा अति पिण्या पे रे म या छि रे अट्वे जा အန်ရရှိတဲ့ပတ်ဝန်းကျင်ကိုလည်းမသိသလိုထိခိုက်မှုတွေလည်းမကြကနာဖြစ်လက်ရှိသည်အချို့ရွာသူရွာသားတွေကမအန်ဒီရဲ့အသိပညာပေးရရှိပြီးနောက်မိမိပတ်ဝန်းကျင်မှာပြန်လည်ဝင်ငှတ်တော့ကြောင်းသူတို့ဤနေ့စဉ်ဘဝလှုပ်ရှားမှုများကိုစီရင်ဆောင်ရွက်တတ်လာသည်ကိုတွေ့မြင်ရသည်ဒီနေ့မှာလင်မယားနှစ်ယောက်ခရီးသွားလေတော့เอ๊ะแม่มาเยติถาโหมาจิอติเปออกมาไมซอลงชื่อแม่มาเยอเปปอมาอติปี้บีบดุมะมุคุซาราสิปิแค่เนี่ยหองเวพี่แม่อคูอันเดียซีเดเนียมายောက်နေတဲ့အတွက်တေချာခယူဆိုင်တော့เอ๊ะငါจาพูดากะอติအများရှိတဲ့အပေမှာမတော်ရဘူးอันเดียซีလို့နောက်တနေ့ဆော့ဖာကိုစိုက်ခေနိုင်လဲထုံနေစဉ်ကြီးစံကြီးတလုံးတွေးရှိသည်ဖကွေအဲ့ဒီကြည့်စားကိုသွားမထင်းနဲ့ပောက်ွယ်သွားရင်နွားလည်းသေးမယ်နေလည်းသေးနိုင်တယ်အေးအေးကျေးဇူးများတင်တဲ့ဖာဒီငါကောင်းကောင်းမထားပါမယ်တပတ်အလွန်မှာဆော့ဖာဒီသားဒီတစ်ပင်ပေါ်မှာရှိတော့ဂျီဇန်တလုံးကိုတွေ့ရှိသည်ကာလေးမလုံနဲ့ဒါရေးဖီဖီပြောပြမယ်ဂျီဇန်တို့တွေ့ရင်မထီးနဲ့မကင်နဲ့မတွနဲ့မရိုက်နဲ့မပြင်းနဲ့ပောက်ွဲသွားရင်လူတွေကိုတည်စီနိုင်တယ်မှတ်ထားနော်ဟုတ်ကဲ့မှတ်ထားပါမယ်ကဲကလေးတို့ရေဒီနေ့တင်သွားရတဲ့ပညာပေးအပေါ်မှာဆိုရင်ကလေးတို့လည်းကိုကိုကိုကာကွယ်နိုင်ပြီမိတ်ဆွေပေါင်းဖော်လည်းကိုကိုကာကွယ်နိုင်အောင်ကလေးတို့လည်းပြန်ဝင်ငှက်ပါနော်ကဲကလေးတို့ရေကလေးတို့အတိတ်ကမမိရမယ့်အရာတစ်ခုကပါလေအိုမတီတဲ့ထူဆန်းတဲ့ပစ္စည်းတွေကိုတွေးမယ်ဆိုရင်မထီးနဲ့မကင်နဲ့ဝဝီမနေ